This is Radio Free Asia. The following program is in Burmese. Malam lagi makan ya. Jika di nak usahkan aku, semula nasi aku ni ya. Harap hilul ada asa dan ye. Ingat ni mana bayar sisi ni aku. Mereka mula tu wajan yang disini mula kan ni. Saat yang terlalu ni babi. Jangan awak mahu disemak ni ya. ကျွန်တော်ကတော့တင်အောင်ခင်ဗျာအရဖီမနေ့ဖက်ပိုင်းအစီအစဉ်လေးကိုမြန်မာစံတော်ချိန်မနေ့9:00ကနေ8:00ထိ ပြေစာကရင်ခုလိုကျွန်တော်တို့သတင်းတွေစတင်ပြီးတော့ကြည့်ကြရပါဆိုခင်ဗျာဟုတ်ကဲ့ခင်ဗျာဒီမိုကရေစီမြန်မာတန်ဒီဗီဗီနဲ့အရာဝတီသတင်းဌာနတွေကသတင်းတော်၃ဦးအပါအဝင်9ဦးကိုတာဂတ်မျိုးသားလူမျိုးရေးတပ်ဦးတရားနယ်အလီအဖွဲ့နဲ့ဆက်သွယ်ခဲ့တဲ့ဆိုတဲ့ဆိုချက်နဲ့ဖမ်းဆီးရေးယူထားတယ်လို့တမန်တော်ကာကွယ်ရေးဦးစီးချုပ်ယုံကသတင်းထုတ်ပြန်ခဲ့ပါတယ် မနေ့မွန်းလွဲပိုင်းကနတ်ဆန်ကနေဒီဘောဘက်ကိုမောင်းနေလာတဲ့ကင်းစင်မဲ့ကားနှစ်စီးကိုတမန်တော်စစ်ကြောင်းကရပ်တန့်စစ်စီရမှာတောပေါ်မှာလိုက်ပါလာတဲ့ဒီဗီဗီသတင်းဌာနကအကြီးတန်းသတင်းတော်ဦးအေးနိုင်နဲ့ဦးပြေပုံနိုင်ရာဝတီသတင်းဌာနကသတင်းတော်ဦးသိန်းစော်တို့အပါအဝင်အမျိုးသားခုနှစ်ဦးတို့ဟာတရားနယ်အလီအဖွဲ့နဲ့ဆက်သွယ်ပြီးပြန်လည်ထွက်ခွာလာတယ်လို့စုံစမ်းသိရှိရတဲ့အတွက်တရား
တက်ခိုင်းမှုရစရေးစာချုပ်မှာလက်မှတ်မရေးထိုးရသေးတဲ့အဖွဲ့တစ်ဖွဲ့ဖြစ်တယ်လို့ရှမ်းပြည်မြောက်ပိုင်းမှာတပ်မတော်နဲ့တိုက်ပွဲတွေဟောကြားခဏဖြစ်ပေါ်နေတာဖြစ်ပါတယ်။ DPP တရင်ဌာနကတရင်တော်ဦးအေးနိုင်နဲ့ဦးပြေဖို့နိုင်တို့ဟာ TNL ကပြုလုပ်တဲ့ PP ဆိုင်ရာမူရစေဝါအလွဲသုံးမှုနဲ့တရားမဝင်ရောင်းဝယ်မှုတက်ဖြတ်ရေးနေအခမ်းအနားကိုပေါ်ရောက်ပြီးတော့တရင်ယူရဖြစ်ကြောင်းဖော်ပြပါတယ်။တရင်တော်တွေဖန်ဆီးခံရတာနဲ့ပတ်သက်ပြီး DPP တရင်ဌာနအဒီတာချုပ်ဦးအေးချမ်းနိုင်ကကဘာတော်ဝါဘယ်နိုင်ငံမှာမဆိုတရင်တော်တွေဟာပထမဆုံးရှိတဲ့နေရာကနှစ်ဖက်လုံးစီကနေပြီးတော့တရင်ယူရတာဖြစ်ပါတယ်။ကျွန်တော်တို့ကိုယ့်အလုပ်ကိုလုပ်နေကြတာပါ။အမှားလို့တာမဟုတ်ပါဘူးလို့ပြောဆိုကြောင်းရိုက်တာတရင်ကဖော်ပြပါတယ်။ဖန်ဆီးခံရတဲ့ခုနှစ်ဦးလဲကကျန်လေးဦးနဲ့ပတ်သက်လို့ကတော့သမ္မတကာကွယ်ရေးဦးစီးချုပ်ရုံးရဲ့တရင်ထုတ်ပြန်ချက်မှာဖော်ပြမှာပါဘူး။ဒီကစားနဲ့ပတ်သက်ပြီး AI လို့ခေါ်တဲ့နိုင်ငံတကာလူချင်းချမ်းသာကွယ်ရေးအဖွဲ့ကအခုဖန်ဆီးခံထားရတဲ့တရင်တော်တွေကိုကျွန့်ချက်မရှိအများဆုံးပြန်လွှတ်ပေးပြီးသူတို့ရဲ့လုပ်ငန်းတွေကိုသူရင်ထိလန့်စရာမလိုပဲလွတ်လွတ်လပ်လပ်ပြန်လည်လုပ်ကံကွင်ပြို့ဖို့တိုက်တွန်းကြောင်းကြီးညာချက်ထုတ်ပြန်ခဲ့ပါတယ်ခင်ဗျာ။အရင်အစိုးရလက်ထက်ကဝန်ကြီးတချို့နဲ့စီးပွားရေးလုပ်ငန်းရှင်တချို့ရယူထားတဲ့နေပြည်တော်အထူးတရက်စုံမှာစီမံကိန်းအမှန်တကယ်လုပ်ကံခြင်းရှိမရှိနေပြည်တော်ကောင်စီနယ်မြေလေယာမြေနဲ့တခြားမြေများတင်းစည်းခံမှုပြန်လည်စစ်ဆေးရေးကော်မတီကမနေ့ကစတင်ကွန်းဆင်းစစ်ဆေးခဲ့ပါတယ်။ကော်မတီဝင်မန္တလေးတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်30ကအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးကျော်မြင့်ကတောင်သူတွေရဲ့တိုင်ကြားမှုကြောင့်အခုလိုစစ်ဆေးတာဖြစ်တယ်လို့ပြောပါတယ်။တိုင်စာတွေနဲ့ပတ်သက်လို့ဘယ်လိုလာပြီးတော့မှကျွန်တော်ထွေးဟုတ်ပေါ့။နော်နယ်လက်စစ်ကော်မတီကစစ်ဆေးတာပေါ့နော်။အဲ့ဒီဇုံတွေဟာအရင်တက်တော်ဝင်ကြီးဟောင်းဦးဝင်းထွန်းဒုတိယဝင်ကြီးဟောင်းဦးအေးမြင့်မောင်တို့အပါဝင်လူပုဂ္ဂိုလ်၅ဦးလုပ်ကံနေတဲ့တရားစုံတွေဖြစ်ပါတယ်။လေယာဉ်ဥပဒေအရ၄နှစ်အတွင်းလုပ်ငန်းမလုပ်ခဲ့ရင်စီမံကိန်းညီတွေကိုပြန်သိမ်းရမှာဖြစ်ပါတယ်။နေပြည်တော်ကောင်စီမြေမှာတက်တော်မြေဧက4900နေပါးကိုတရက်ပင်တွေစိုက်ပျိုးဖို့တရက်စုံအဖြစ်နဲ့ချပေးခဲ့ပြီးအစိုးရဟောင်းလက်ထက်ကဝန်ကြီးတချို့နဲ့လုပ်ငန်းရှင်တွေခွဲဝေယူရမှာပါဝင်ခဲ့တယ်လို့သိရပါတယ်။ပြည်သူ့လွှတ်တော်ဥက္ကဋ္ဌဦးဝင်းမြင့်ကလည်းစီမံကိန်းမလုပ်တဲ့လယ်မြေတွေကိုပြန်လည်စီစစ်ဖို့ပြည်သူ့လွှတ်တော်အစည်းအဝေးမှာမကြသေးခင်ကညွှန်ကြားထားပါတယ်။ဒီသတင်းကို RFA သတင်းတော်ကိုဝင်းကိုကိုလက်ပေးပို့ခဲ့တာပါ။မွန်ပြည်နယ်ကြမရောမြို့နယ်ပြောင်းတောင်ဒေသမှာရှိတဲ့ကြုံမီသွေးလုံစာသုံး MCL ဗီလံမြေစက်ရုံကိုသဘာဝပတ်ဝန်းကျင်ဆန်းစစ်ချက်တွေလက်ဆင့်ဆစ်ဆေးဖို့တရားစတဲ့နဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်ဝင်းကညွှန်ကြားထားတယ်လို့သိရပါတယ်။အဲဒီ MCL ဗီလံမြေစက်ရုံကိုပြည်ထောင်စုက24ရက်နေ့ကပြည်ထောင်စုဝန်ကြီးကိုယ်တိုင်ပထမဦးဆုံးအကြိမ်ပေါ်ရောက်ဆစ်ဆေးခဲ့ပြီးလက်ဆင့်ဆစ်ဆေးဖို့ညွှန်ကြားခဲ့တာဖြစ်တယ်လို့မွန်ပြည်နယ်တရားစတဲ့နဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဒေါက်တာမင်းချီဝင်းကပြောပါတယ်။ပေါ်
မနီဘက်ကသူက၄လတစ်ခါ၃လတစ်ခါတော့သူကဒါဟိုသူကစစ်ဆေးပြီးတော့သူက report တင်တာရှိပါတယ်ကျွန်တော်တို့ကပေါ့ချင်းတင်းတင်းကြီးကလည်းဒါဟိုပြောင်းစုဝင်ကြီးကအခုမှတားဝါတာလာစဉ်စစ်ဆေးပြီးတော့ report တင်ပေးရမယ်ဒီစားရဲ့လေကျွန်တော်တို့ဆက်ပြီးတော့ဒါလုံဆောင်သွားမှာခိုင်းကလည်းပဲကျွန်တော်တို့ကအတမျိုးကြစစ်ဆေးတာရှိသလိုဒါကျွန်တော်တို့ကလည်းပြီးတော့ဆင်ကြရတယ်ဒီဝင်ကြတဲ့အညီလေးတော့ဆန္ဒဆိုင်ရာလေးသက်သက်ပေါင်းစားပြီးတော့ဆီစီပြီးတော့စင်္ကစားပြင်လာတဲ့အကြိုက်ရှိပါတယ်ဟုတ်ကဲ့ခိုင်းနိုင်ငံသားပိုင်း MCL ဘီလမီဆက်ယုံကတဘာဝပါဝတ်ကျင်ဆက်စစ်ချက် EIA တစုံကိုလွန်ခဲ့တဲ့2013ခုနှစ်ကရင်းနှီးမြှင့်နှံမှုကော်မရှင်ထံတင်သွင်းခဲ့ပေမဲ့လိုအပ်ချက်တွေရှိတဲ့အတွက်ပြန်လည်တင်သွင်းမှုညွှန်ကြားခံထားရတာဖြစ်ပါတယ်ဒါအပြင်တခြားလုပ်ငန်းတွေအတွက်လည်း EIA တွေတင်သွင်းမှုညွှန်ကြားထားပြီးလက်ရှိမှာ EIA 3စုံကိုပြောစုဝန်ကြီးဌာနထံကိုတင်သွင်းထားတယ်လို့ဒေါက်တာမင်းကြီးဝင်းကပြောဆိုပါတယ် MCA ကုမ္ပဏီကလျှက်စင်ပြီးထုတ်လုပ်တဲ့နေရာမှာကြုံပြီးသေးလုံစာကိုသုံးဆွဲပြီးတော့ထုတ်ယူနေတာကြောင့်ဒေသခံတွေကကန့်ကွက်စာတွေပေးပို့ထားသလိုပဲပြည်내အစိုးရကလည်းတတ်မှတ်စံချိန်စံညွှန်းနဲ့ကန့်ညီမှုရှိမရှိစစ်ဆေးဆန်းသတ်နေတယ်လို့သိရပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလကလည်းထောင်နဲ့ချီတဲ့ဒေသခံတွေက MCA ကုမ္ပဏီကကြုံပြီးသေးလုံစာသုံးပြီးလျှက်စင်ပြီးထုတ်လုပ်နေတာကိုကန့်ကွက်ဆန္ဒပြခဲ့ကြပါတယ်ဒီသတင်းကို RFA သတင်းတော့ကိုကျော်လွင်ဦးပြပို့တာပါထိုင်းနိုင်ငံချင်းမိုင်မြို့မှာကျင်းပနေတဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFC အဖွဲ့ရဲ့ညီလာခံကနေပြီးတော့ခေါင်းဆောင်တစ်တွေကိုပြောင်းလဲရွေးချယ်ခဲ့ပါတယ်။ UNFC ဥက္ကဋ္ဌနဲ့အဖွဲ့ကိုဥဆောင်မဲ့ထိပ်သီးခေါင်းဆောင်5ဦးကိုရွေးချယ်ခဲ့ပြီးဘိုလုံးမှုဆောင်ကော်မတီဝင်6ဦးကိုလည်းအသစ်ပြန်လဲရွေးချယ်ခဲ့ကြပါတယ်။ခေါင်းဆောင်အသစ်တွေကတော့ UNFC ဥက္ကဋ္ဌအဖြစ်နဲ့နိုင်ငံသားဒုတိယဥက္ကဋ္ဌအဖြစ်နဲ့ဒေါက်တာခင်မောင်အထွေထွေအတွင်းမှုခုဦးတယ်တွဲဖက်အထွေထွေအတွင်းမှု1ဘုံမူကြီးစေအောင်နဲ့တွဲဖက်အထွေတွင်မှုနှင့်ဘုံမူကြီးဆော်မွန်ဘိုလုံးမှုဆောင်ကော်မတီဝင်တွေအဖြစ်နဲ့ဦးထွန်းစောနိုင်အောင်မငေးဘိုကျုပ်ဘီထူးနဲ့ဘုံမူကြီးမင်းထွန်းတို့ကိုရွေးချယ်ခဲ့ပါတယ် UNFC အဖွဲ့ကိုအရင်ကကောင်စီဝင်23ဦးဘိုလုံးမှုဆောင်22ဦးနဲ့ဖွဲ့စည်းထားတာကနေပြီးတော့အမှုညီလာခံကနေအပြစ်ကောင်စီဝင်15ဦးဘိုလုံးမှုဆောင်ကော်မတီဝင်6ဦးနဲ့ပြင်ဆင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ဒီတင်ရော RFA တင်တော့ဥအောင်မိုးမြင့်ပြပို့ခဲ့တာပါမုံမြင့်နဲ့မှာပြီးခဲ့တဲ့နှစ်လအတွင်းသွေးလွန်တကွေရောဂါဖြစ်ပေါ်သူ150ရှိနေပြီးပြီးခဲ့တဲ့2016မှာတဲ့ဖြစ်ပေါ်သူဦးကြီးပို့ပြီးတော့များပြနေတယ်လို့သိရပါတယ်။မုံမြင့်မြိုင်မှာအများဆုံးဖြစ်ပေါ်နေတယ်လို့မုံမြင့်နဲ့ကျမရေဦးစီးဌာနလက်တော်ညွှန်ကြားရေးမှူးဒေါက်တာစီသူရဲနောင်ကပြောပါတယ်။152ယောက်ဖြစ်နေပြီ။ပြင်မှာလောက်ကမုံမြင့်239လောက်ပြမှာပြင်ဒုတိယတော့ချောင်းဆုံး159ယောက်လောက်ဦးတုံကိုယ်တော်တရား135ရောက်သူကတော့15နှစ်ယောက်ကလေးဖြစ်နေတာလို့အဲ15နှစ်ယောက်ကလေးမှာ9နှစ်ကနေ9နှစ်ပြည့်ကလေးယောက်ပဲဖြစ်တယ်မော်လမြိုင်ချောင်းစုံမှုတုံပေါင်စိတ်မရောမြို့တွေမှာရောဂါဖြစ်ပေါ်သူတရားကျော်နေပြီးတော့200ကျော်အထိရှိနေပြီးတမျိုးစရက်ရေးတထုံဘီလေးမြို့တွေမှာလည်းဖြစ်ပေါ်နေပါတယ်ချက်တုံမြို့မှာတော့ရောဂါဖြစ်ပေါ်မှုမရှိသေးဘူးလို့သိရပါတယ်ရောဂါဖြစ်ပေါ်သူတွေနေထိုင်တဲ့ရောက်ွက်တွေကြေးရော်တွေကိုဆေးဖြန့်ပေးနေတယ်လို့လည်းဆိုပါတယ်မူပြင်းနဲ့မှာ2011ခုနှစ်ကသွေးလွန်တကွေးဖြစ်ပေါ်သူ3000ကျော်ရှိခဲ့ပြီးလူ90ကျော်သေဆုံးခဲ့ပါတယ်။2013ခုနှစ်မှာတော့3000ကျော်ဖြစ်ပေါ်ခဲ့ပြီး2ဦးသေဆုံးပြီးတော့2015ခုနှစ်မှာ9000ကျော်ဖြစ်ပေါ်ပြီး10ဦးသေဆုံးခဲ့တယ်လို့ဒေါက်တာစီသူရဲနောင်ကပြောပါတယ်။မူပြင်းနဲ့မှာပြီးခဲ့တဲ့နှစ်ကသွေးလွန်တကွေးရောဂါဖြစ်ပေါ်သူ600ကျော်ရှိခဲ့ပါတယ်။ဒီသတင်းကိုအထက်ဖေးသတင်းတော့ကိုကျော်လင်ဦးပြပို့တာပါ။ရှမ်းပြည်မြောက်ပိုင်းနမ်မတူမြို့နယ်ပန်းလော်ကြီးရွာကတောင်းတန်းသားတူကို RCSSSC ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီအဖွဲ့ကဖမ်းဆီးခေါ်ဆောင်ရတဲ့အပေါ်မှာကန့်ကွက်ရှုံချတဲ့အကြောင်းတောင်းပလောင်အမျိုးသားပါတီကမနေ့ကနေ့စွဲနဲ့ကြေညာချက်ထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့ဇွန်လ22ရက်နေ့ကဖမ်းဆီးခေါ်ဆောင်သွားတာကိုဒေသခံတွေကိုယ်တိုင်တွေ့လျက်ရတဲ့အကြောင်းသတင်းလာပို့တယ်လို့တောင်းပလောင်အမျိုးသားပါတီနမ်မတူမြို့နယ်ဥက္ကဋ္ဌဦးအိုက်ထိုက်ကပြောပါတယ်။ဒီကရတောင်းလေးရပါတော့နာမည်နဲ့နာစိုက်ကြီးရောဟောလေကြီးအုပ်စုကဒီပန်လောဂျွာခံပေါ့မိုင်းအိုက်တာနဲ့မိုင်းညီအေးဆိုတာနည်းအောင်ဟာစီ SSSSC ရှမ်းပြည်ပြည်တော်ရေးတပ်မတော်ပါတော့အဲ့ဒီအဖွဲ့တွေကအဲ့မှာလမ်းမှာတိုင်းမဲ့ပြီးတော့ဖမ်းခေါ်ဆောင်သွားတယ်အဲမိုင်းကြီးကတော့နောက်ပြည့်အကြံမှာကျတော့သူ့ကိုပြန်လုပ်ပေးလိုက်တယ်ဒါပေမဲ့မိုင်းအကြံမှာတော့ပြန်လုပ်ပေးဘူးအဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပါပီရောပါတီရောသူတို့လူငယ်တွေအားလုံးပေါ့နော်သူ့တဘောတာကုတဘောတာတွေအားလုံးထုတ်ပြန်တာလက်ရှိအချိန်ထိအဖမ်းခံထားတဲ့တန်းပြည်သူ14ဦးရှိနေပြီးတော့ပြန်မလွတ်လာသေးဘူးလို့သိရပါတယ်။တန်းပြည်သူတွေရဲ့ဘဝလုံခြုံမှုမရှိဘဲတနေရာနဲ့တနေရာသွားလာဖို့မလုံခြုံတော့ဒါကြောင့်တောင်ယာလုကန်ခွင့်မပေးတာကလည်းတောင်းနဲ့ရှမ်းလူမျိုးတွေအတူရှင်တွဲနေတယ်လို့ယုံကြည်မှုပြပြစေတဲ့အကြောင်းကြေညာချက်မှာဆက်လက်ဖော်ပြထားပါတယ်။ဒီသတင်းကို RFA သတင်းတော့ကိုကျော်သူပြပို့ခဲ့တာပါ။
ကုဆလပြီးတော့နိုင်ငံတကာသတင်းတွေကိုတင်ပြပါောင်းမယ်။အင်ဒိုနီးရှားနိုင်ငံမှာကလေးသင်ငယ်တွေကိုပြစ်မှတ်ထားပြီး IS အစ္စလာမစ်အစိုးရအကြမ်းဖက်အဖွဲ့ကဆွဲဆောင်စည်းရုံးဝါဒဖြန့်ထားတဲ့ယာနဲ့ချီတဲ့စာအုပ်တွေကိုရဲတပ်ဖွဲ့ကတွေ့ရှိခဲ့ပါတယ်။ရဲရကြီးတူဒေါက်တာခံရပြီးတော့တင်ဆောင်ခဲ့တဲ့အမှုနဲ့ပတ်သက်ပြီးမတင်ကားသူတူရဲ့နေရင်ကနေပြီးတော့တွေ့ရှိခဲ့တာဖြစ်ပါတယ်။နောက်ထပ်မတင်ကားသူတူကိုတော့ရဲတပ်ဖွဲ့ကပြန်လည်တိုက်ခိုက်တဲ့အတွက်အသေးပြစ်သက်ဖမ်းဆီးရမိခဲ့ပါတယ်။သူတို့ဟာဆီးရီးယားမှာ6လလောက်တော့ရောက်ခဲ့ကြတယ်လို့လည်းသိရပါတယ်ခင်ဗျာ။တောင်နဲ့မြောက်ကိုရီးယားနိုင်ငံတို့အိုလံပစ်အားကစားပွဲမှာနိုင်ငံပေါင်းပြီးအသင်းတွေနဲ့မှပါဝင်ရှင်ပြိုင်မှုအတွေ့တောင်ကိုရီးယားသမ္မတမွန်ဂျင်အင်းရဲ့အဆိုပြုချက်ကိုအကောင့်ထည့်ပေါ်ဖို့တန်လျာရှိတယ်လို့မြောက်ကိုရီးယားနိုင်ငံကအားကစားခေါင်းဆောင်တူကပြောလိုက်ပါတယ်။သူအဆိုအရညှိနှိုင်းမှုအချိန်နည်းနေတယ်လို့ပဲနိုင်ငံရေးတင်းမာမှုတွေကိုအရင်ရှင်းဖို့လိုတယ်လို့ပြောပါတယ်။တောင်ကိုရီးယားသမ္မတက2018တောင်ကိုရီးယားနိုင်ငံမှာကျင်းပမဲ့ဆောင်းရာသီအိုလံပစ်မှာနှစ်နိုင်ငံပေါင်းပြီးအသင်းတင်းတဲ့ကပါဝင်ရှင်ပြိုင်မှုအဆိုပြုခဲ့တာဖြစ်ပါတယ်။2018ခုနှစ်ပျုံချန်းမှာကျင်းပမဲ့အိုလံပစ်ကိုငြိမ်းချမ်းရေးအိုလံပစ်ဖြစ်လာရေးပြိုင်ပွဲစီစဉ်သူတွေကဆောင်ရွက်နေတာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးမြောက်ကိုရီးယားနိုင်ငံဘတ်စကတ်ဘောအသင်းခေါင်းဆောင်ဟောင်းနဲ့ဖြစ်မြောက်ကိုရီးယားအိုလံပစ်ကော်မတီဝင်နဲ့ဖြစ်တဲ့သူကဒီအစီအစဉ်ဟာဖြစ်နိုင်ရည်နေတယ်လို့ဆိုပါတယ်ပထမအချက်အနေနဲ့ဆောင်းရာသီအိုလံပစ်အတွက်မြောက်ကိုရီးယားအားကစားသမားတွေထဲမှာရေခဲပြင်ဟော်ကီအသင်းကလွဲပြီးကြံအဖွဲ့ဟာအရေးချင်းပြည်နေမှုမရှိတဲ့အပြင်နှစ်နိုင်ငံအသင်းတွေပူးပေါင်းပြီးတော့နိုင်ငံရေးဆွေးနွေးမှုတွေကိုအရင်လုပ်ဖို့လိုပြီးအချိန်နဲ့အလွန်ကိုနည်းနေတယ်လို့ဝေဖန်လိုက်ပါတယ်အလားတူပဲအသင်းနှစ်သင်းပေါင်းပြီးတသင်းနဲ့ပါဝင်ရှင်ပြိုင်မှု1992ခုနှစ်ကဂျပန်မှာကျင်းပခဲ့တဲ့ကမ္ဘာစပွဲတင်တင်းနစ်ပြိုင်ပွဲအတွက်6လတာအချိန်တွင်းမှာအစည်းအဝေးပေါင်းအချိန်20လောက်ကျင်းပခဲ့ရတာဖြစ်တယ်လို့လည်းသိရပါတယ်။ကမ္ဘာပေါ်ကြီးမြင့်တက်လာတာနဲ့အမျှ1990ခုနှစ်တွင်ကစလို့ဂရင်းလန်ကျောင်းကရေခဲတွေအကြီးပြောလာနေတဲ့အတွက်ကမ္ဘာပင်လယ်ကြီးမျက်နှာပြင်ဟာလည်းမြင့်တက်လာနေတယ်လို့သိပ္ပံပညာရှင်တွေကပြောပါတယ်။1993ခုနှစ်မှာကမ္ဘာပင်လယ်ကြီးမျက်နှာပြင်1.2မီလီမီတာမြင့်တက်လာခဲ့ပြီး2014ခုနှစ်မှာ3.2မီလီမီတာမြင့်လာခဲ့ပါတယ်။ဒီနောက်လည်းဆက်ပြီးတော့သွားမယ်ဆိုရင်ဒီရာစုနှစ်အတွင်းမှာပဲ73လက်မှအထိမြင့်တက်လာမယ်လို့ပညာရှင်တွေကမှတ်ဆထားပါတယ်။ကမ္ဘာအပူချိန်4ဒီဂရီစင်တီဂရိတ်တိုးလာမယ်ဆိုရင်ဂရင်းလန်ကျွန်းကရေခဲတွေအပြင်ဟိမဝန္တာနဲ့အင်ဒီစတောင်လန်တွေနဲ့အနာတိကတိုက်ကရေခဲတွေပါအကြီးပြောလာမှာကိုစိုးရင်ရတယ်လို့လည်းအမေရိကန်တရုတ်ဩစတြေးလျနိုင်ငံတွေကသိပ္ပံပညာရှင်တွေပါဝင်တဲ့အဖွဲ့ကတည်တည်ပြထားပါတယ်ခင်ဗျာ။သမုဒ္ဒရာပင်လယ်ပြင်ကဖမ်းဆီးရမိတဲ့ငါးတွေရဲ့ဆယ်ရာခိုင်နှုန်းနောက်ကိုရေထဲကိုပြန်စွန့်ပစ်နေတာကိုတွေ့ရှိရပြီးဒါဟာကြီးမားတဲ့ဖြုံးတီးမှုပဲဖြစ်တယ်လို့တင်းလာနေကထုတ်ပြန်လိုက်တဲ့သုတေသနစာတမ်းဆောင်မှာဖော်ပြထားပါတယ်။ဒီစာတမ်းဟာ2005ခုနှစ်လောက်ကစပြီးပညာရှင်300လောက်နဲ့လေ့လာခဲ့တဲ့စာတမ်းဖြစ်ပါတယ်။စာတမ်းမှာဖော်ပြချက်အရလွန်ခဲ့တဲ့10နှစ်အတွင်းရေလုံငန်းလုပ်ကင်သူတွေဟာငါးတန်ချိန်တန်100လောက်ဖမ်းဆီးခဲ့ပြီးတော့ဆယ်သန်းကျော်ကိုစွန့်ပစ်ခဲ့တယ်လို့ British Columbia နဲ့ Australia အနောက်ပိုင်းတက္ကသိုလ်ကပညာရှင်တွေကပြောပါတယ်။အခုလိုဖမ်းဆီးရမိပြီးငါးတွေကိုပြန်ပြီးစွန့်ပစ်တာဟာလိုချင်တဲ့ငါးလောက်ကိုပဲယူပြီးကြံငါးတွေကိုစွန့်ပစ်တာဖြစ်ပါတယ်။အထူးသဖြင့်မြောက် Atlantic သမုဒ္ဒရာအတွင်းငါးကြီးစီထုတ်ယူတဲ့ငါးတွေကိုလိုက်ဖမ်းသူတွေဟာမိလာတဲ့ကြံငါးတွေအားလုံးကိုစွန့်ပစ်ခဲ့တာဖြစ်ပါတယ်။အခုလိုပြန်လည်စွန့်ပစ်တဲ့ငါးတွေထဲမှာတချို့သာအသက်ရှင်ပြီးအများစုဟာတည်ဆုံးကုန်တာဖြစ်တယ်လို့သိရပါတယ်။သတင်းတွေကိုထင်ရှားခဲ့တာဖြစ်ပါခင်ဗျာ။ RFI မနေ့ဖက်ပိုင်းအစီအစဉ်လေးဆက်ပြီးအတန်လွှင့်နေပါတယ်။ဆရာသည့်အခုပထမဆုံးအနေနဲ့ဒီကလေးစစ်သားတွေနဲ့ပတ်သက်ပြီးတော့ဆက်သွယ်မေးမြန်းချက်တစ်ပုဒ်ကိုတင်ပြပေးဖို့ရှိတယ်မလားခင်ဗျာ။ဟုတ်ကဲ့ဆရာခင်ဗျာ။အမေရိကန်ဆိုရကကလစ်စစ်သားစုဆောင်အုံပြုတဲ့နိုင်ငံစီးရင်ကနေပြီးတော့မြန်မာနဲ့အီရန်နိုင်ငံတွေကိုပြဖြက်ပေးမယ်ဆိုတဲ့အမေရိကန်ဆိုရတာဝန်ရှိသူတွေကပြောဆိုချက်ကိုကိုးကားပြီးတော့ဖေတာသတင်းကဖော်ပြထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီလူမှုဝန်ထမ်းဦးစီးဌာနကညွှန်ကြားရင်းမှုဦးအောင်ကျော်မှုကိုကျွန်တော်အားဖက်သတင်းတော့မဝေမထွန်းကဆက်သွယ်မေးမြန်းခဲ့ပါတယ်။ဒီအမေရိကန်ဘက်ကပေါ်ဒီမြန်မာနိုင်ငံကိုဒီကလစ်စစ်သားစုဆောင်အုံပြုသူနိုင်ငံစီးကနေပယ်ဖြတ်ဖို့အစီအစဉ်တွေရှိရဆိုပြီးတော့ကြားနေရမျိုးပေါ့နော်။ဆရာတို့ရောဒါနဲ့ပတ်သက်ပြီးတော့ဟိုဘလို့သိထားလဲဘလို့အနေထားရှိလဲကျွန်တော်တို့နိုင်ငံဟိုမြန်မာအသေးသူကလေးတငယ်စစ်မှုထမ်းနေတဲ့ကလေးတွေရှိတဲ့နိုင်ငံဆိုပြီးတော့သတ်မှတ်ထားတာကုလသမဂ္ဂလုံခြုံရေးကောင်စီကသတ်မှတ်ထားတာပေါ့နော်။လုံခြုံရေးကောင်စီကသတ်မှတ်ထားပြီးခုဟာတော့အမေရိကန်ဆိုရကလည်းသူတို့အနေနဲ့တတ်မှတ်မှရှိတယ်ပေါ့။ဆိုင်းဆိုကြနိုင်ငံသတ်မှတ်တာတို့လူကုန်ကူးနိုင်ငံသတ်မှတ်တဲ့ဟာတို့ခုဟာတော့
American soya ni ne, senaruh nengah o, kan juga nengah ni biro, setiap bimai so biro, kedap o no. Eh, ia jalan kuna kahkana na, kan o ada ya, mesti ujian ni lah. Tiada ti satu lawson ibu no, aku di jamuan nausom ibu no, jalan nasi tawian ni ibu no, dah kelis tadi jalan lalai de ni dah ibu no, lalu aku jamuan ni biro dah, o jalan nautua kuen tu lalai de ni dah resi ni lelu asya. นะท้องสะปอนน่ะปูนิดทีโหปูอ่ะตรงจะตรงนะท้องลีกูเนี่ยก็นี่นะท้องสะตะคู่นิดทีอ่ะงาตรงจะปูอูทีชื่อเลยบ่ไอ้นะท้องเลียนี่ล่ะซะตั่วไล่ได้สมมุติเช่นอารมณ์ปองไล่ท้องลีอ่ะ 2016เลยเสียกอมดีก็รอซะพอดาว่าไอ้2016เนี่ยนี่พ่อยลาล่ะเว้ยพ่อยลาพี่แล้วตัวอาเตนักเรียนงาล่ะ2016จะชวนน้องส่งเปลี่ยนเปลี่ยนพ่อยลาบ่เนาะกอมดีจีก็เอามามาตรงงานกอมดีเลยสัวชื่อเลยเสียรู้ดีดูมุนันฐานะอนิเนี่ยบาเนี่ยตัวตัดสั่นเลยสัวมีตาสินะเปลี่ยนแล้วป้องซีเยสั่นอ่ะหนีนั้นส่งให้กอมดีเนี่ยตัวพี่ตัดสั่นเลยเอาเปลี่ยนแล้วทุกองค์เนี่ยเปลี่ยนแล้วป้องซีลงงานกอมดีสัวชื่อเลยนอกจากคนยาชื่อแต่ตูรีโอ
ปังซีโอ้ด้วยส่งเจจาลาบลูนี่ทารินยาชาลูสั่งยาบีเกเรนี่ทารินชิมเลยอารมณ์นี้บ้าเราก็รู้คุณท้องสนิทกันนี่ท้องสกุลเราดูรู้มีบ้ายาอยู่อะไรที่ยาวเปลี่ยนไปปูนายเนี่ยแต่ละชีเราดูนั้นทานาเราดูรู้ส่งยาวทาร์เรตเลี้ยดีเราที่เอามาไม่ชิวจะกัดฟันลาเรตุเกลี่ยแต่ตัวมือวันสองลงงานนี่บาริจาร์เราบลูลงงานนี่ได้เต็มไปด้วยมิวสีเลยเสียแต่ตัวเราเนี่ยเต็มไม่หาบ่จะเป็นยังดูทางเงี้ยที่เอ็นุแล้วจะมาไปยังดูอะไรเรียบบ
ก็ไม่รู้ว่าจะมาป่าเราอะไรสุดท้ายพวกนักท่องเที่ยวเนี่ยบีออดีนักท่องเที่ยวคนที่บอกถ้าเกิดดีกว่าต้องจะต้องเรียนมาโอ้และสิมาเราเสนอจะลงบีด้วยสูบไปไหมโอ้ยังเสนอมาบีแบบเว้นทางเกิดดูเรียนทั่วหลายมิวเรียบ่าลาลูกอ่ะอาจารย์สุดท้ายพวกนักท่องเที่ยวเนี่ยดูเรื่องการเมืองบีออดีนักท่องเที่ยวคนที่บอกถ้าเกิดดีกว่าต้องจะต้องเรียนมาโอ้และสิมาเราเสนอจะลงบีด้วยสูบไปไหมโอ้ยังเสนอมาบีแบบเว้นทางเกิดดูเรียนทั่วหลายมิวเรียบ่า
ကျွန်တော်တို့အရဖီတရင်တော့မဝေမထွန်းဆက်သွင်းမြင်းငါတာဖြစ်ပါတယ်ဒီအခုဆက်လာပြီးတော့ဖားကမော်မာဒီရုံးစံကဖြစ်ပြီးတော့လူတယောက်တေးတယ်လို့လည်းသိရပါတယ်ခင်ဗျာဒီကိုကြောင့်အသေးစိတ်ကဘယ်လိုများမလဲဆက်ခင်ကချင်ပြည်နယ်ဖားကမြို့နယ်ဝါကျဲမော်မာကျောင်းမြတ်တူဖို့ရေလုံညုံကြီးတွေနဲ့ရေမစေးသမားတွေနဲ့ရုံရင်ဆံကဖြစ်ပွားခဲ့ပါတယ်ရေမစေးသမားတူလည်းသိဆုံးခဲ့တယ်လို့သိရပါတယ်ဒ
ကျော်မျိုးမင်းရဲ့ဆက်သွယ်မြင်မြန်ချက်ပါအခုဆက်လက်ပြီးတော့ကြံရှင်းနေသေးတဲ့အစီအစဉ်တချို့တော့ကိုကျော်ကျော်အောင်နဲ့ကိုနေရင်ကျော်တို့ကဆက်ပြီးတင်ပြပေးပါမယ်ဟုတ်ပါခင်ဗျာကိုနေကျွန်တော်တို့ပထမဆုံးတခင်ပါဟင်းရာဗီအထိတ်မှကြောင့်တင်ပြကြအောင်လားဗျာဟုတ်ကဲ့ပါကိုကျော်ကျော်ဒီမြင်းခွာတစ်ချက်ပေါင်းရင်မိဟုံးတောက်စီရမယ်ဆိုပြီးတော့ထောင်သုံးအပြည့်ကြီးနဲ့ပြီးအလုပ်တ
ဒီကနေ့ကျွန်တော်ပြောပြချက်ကတော့ဒီကလေးတွေရှိတဲ့နိုင်ငံဆိုပြီးတော့ကျွန်တော်စက်ပြီးတင်ပြပါမယ်ခင်ဗျာ။ထောင်သောပြည်ရေနံမြေအလုပ်သဘာဝသဘိတ်မှာမြင်းခွတ်တစ်ချက်ပေါင်းရင်မိဟုံးတောက်စီရမယ်ဆိုပြီးအင်္ဂလိပ်အစိုးရကိုကျိန်းပေါင်းလိုက်တဲ့ဇာတ်ကားနဲ့အတူ
ညီမလွတ်လည်ကျွမ်းမှုကာလသမိုင်းမှာထင်ရှားခဲ့တဲ့ကျောင်းသားကောင်းဆောင်ကိုပါဟင်းခေါ်တခင်ပါဟင်းဟာစွန်လ၂၉ရက်နေ့မှာနှစ်တရာပြည့်မွေးနေ့ကြာရောက်မှာဖြစ်ပါတယ်အမျိုးသားကောင်းဆောင်ကြီးပိုကျောင်းဆန်းတဲ့သူလွတ်လည်ကျွမ်းမှုမှာထိတ်တန်းကပါဝင်ခဲ့တဲ့တခင်ပါဟင်းကိုထောင်၉၁၉ခုနှစ်မှာဦးမင်းနဲ့တော်ဦးတို့ကအင်းဝါမြို့မှာမိဖွားခဲ့တာပါမူလာရန်ကလေးဝါကိုအင်းဝါမြ
မှာသူဟာမြန်မာစာအင်္ဂလိပ်စာနဲ့ရာဇဝင်လို့ခေါ်တဲ့တမိုင်းဘာသာရပ်တွေမှာဂုဏ်လူတွေနဲ့အောင်မြင်ခဲ့ပါတယ်။အဲ့ဒီနောက်1935ခုနှစ်ကနေ38ခုနှစ်ထိမန္တလေးဥပစာကောလိပ်မှာ IA အထက်တန်းတက်ခဲ့တယ်လို့1938မှာရန်ကုန်တက္ကသိုလ်ကိုရောက်ခဲ့တယ်လို့မှတ်တမ်းတွေကဖော်ပြပါတယ်။ကိုပိုင်းကမန္တလေးဥပစာကောလိပ်မှာကလေးကကျောင်းသားတမကခေါင်းဆောင်တယောက်ဖြစ်ခဲ့ပြီးရန်ကုန်တက္ကသိုလ်ရောက်တော့လဲတက္ကသအတွင်မှုဖြစ်လာခဲ့ပါတယ်။တခေပိုင်းနဲ့ပတ်သက်လို့ထူးခြားချက်၃ချက်ကိုစာရေးဆရာထွန်းစော်ထေးကအခုလိုပြောပြပါတယ်။1938ဧပြီ24 25 26 27 28ပေါ့။အဲ့ဒီရက်တွေထဲမှာကိုပိုင်းတို့ရဲ့တကယ်အခြေတည်မဲ့တောင်းသားလှုပ်ရှားမှုတစ်ခုဟာရှိခဲ့ဘူးလေ။တတိယကြိမ်ဘဂဗာညီလာခံလောက်ခါကဧပြီ24 25ပြိမ္မာလောက်တာအဲ့ဒီကနေပြီးတော့26 29ကမော်တင်ဇုံးမှာသွားပြီးတော့နွေရီတခန်းမှာညီလာခံကိုယ်စားလှယ်80နဲ့သူတို့ဆွေးနွေးတိုင်ပင်ရတယ်။28ရက်နေ့မှာဒီကြိမ်ကိုရောက်တယ်။ဒီကြိမ်မှာရောက်တဲ့အခါကျတော့ကွန်ဆန်းကလက်နက်ကင်တော်လိုင်းကြီးစမယ်ဆိုတဲ့ဟာကိုပြောတာ။အဲ့ဒီ6လုံးမှာတော့ကိုပါဟင်းကဂျီနမီအလုပ်သမားတွေရဲ့ဆင်းရဲတဲ့ဘဝအမိထားတွေတောက်လျှောက်သူကတရားဝဲလုပ်ပြီးတော့ဟောလာခဲ့တာ။တော်တန်ကြီးတို့စတင်ကြီးညာတဲ့နေရာကြီးကြိုင်တယ်။အဲ့ဒါကဒီနေ့ပတ်သက်တဲ့ထူးခြားချက်တစ်ခု။နောက်သူကအဲဒီဒုတိယထူးခြားချက်ကတော့ဂျီနမီတပိတ်မစခင်တည်းကဂျီနမီအလုပ်သမားတွေရဲ့ဘဝတွေကိုသူကလှည့်ပြီးတော့တရားဟောနေပြီ။ဆိုအဲ့ဒီဟာကတစ်ချက်ပေါ့။နောက်တစ်ချက်ကတော့လက်နက်ကင်ဒေါ်လာရေးတဲ့ယူယူလုပ်ငန်းတွေလုပ်ခဲ့တာ။အဓိကထူးခြားချက်ကအဲ့ဒီချက်သုံးချက်ပဲဗျ။တခေပါဟင်းဟာဗိုလ်ချုပ်အောင်ဆန်းတဲ့အတူ1939ခုနှစ်ဩဂုတ်လ15ရက်နေ့မှာဗမာပြည်ကွန်မြူနစ်ပါတီစတင်တည်ထောင်ခဲ့တဲ့6ရောက်ထဲကတယောက်ဖြစ်သလိုထောင်နှစ်ကြိမ်ကြာခဲ့ရတယ်လို့ဆရာထွန်းစော်ထေကပြောပြပါတယ်။ကိုပါဟင်းကမြေခွာတစ်ချက်ပေါ့ဝင်မြေုံတောက်စီရမယ်ဆိုတော့ကြွကြော်တာနဲ့သူအဖမ်းခံရတာက၃လပဲကြာတယ်။၃လကိုမတ်လလောက်ပြန်လွတ်လာပြီးတော့မှဩဂတ်စ်လထဲမှာကွန်မြူနစ်ပါတီကိုဖွဲ့လိုက်ပြီ။သူကတော့တောက်လျှောက်အဲ့ဒီမှာဆက်ရရနေအဲ့ကွန်မြူနစ်ပါတီကဲမှာတယ်မြေအောင်လုပ်ငန်းကိုစလုပ်ကြိုင်အရေးတော်ပုံစာလောင်းနှစ်ဆောင်ထုတ်တယ်။အကင်ချင်းအောင်ပါတယ်။နောက်ပြီးတော့မိဝါဆိုတဲ့ဟာထုတ်တယ်။အဲဒီမိဝါဆိုတာကကျတော့သူကသဖုံဆောင်မှနေတဲ့ကနိုင်ငံကစာဆောင်ဖြစ်နေထုတ်ခဲ့တဲ့ဟာကိုပြန်ယူပြီးတော့ထုတ်တယ်။နောက်ပြီးတော့မှတော်လာမှုစာစဉ်ဆိုတာကိုထုတ်တော့အဲ့တော့သခင်ကျင်များတို့ရောက်လာပြီ။ကိုပါဟင်းရဲ့ထူးခြားချက်ကအဲဒီတျှောက်လုံးမှအဲဒီစာဆောင်တွေပြီးတော့ထုတ်ခဲ့တော့သူ့ကိုအဖမ်းခံရတာက41ထဲမှာအဖမ်းခံရတာ။သူကနှစ်ကြိမ်ထောင်ချခံရတာပေါ့။တခင်ပါဟင်းဟာရေနံမြေအလို့သမားတပိတ်မှာဥဆောင်ခဲ့လို့အင်းစိန်ထောင်မှာအဖမ်းခံရတဲ့ကာလအတွင်းစောက်သုံးကိုရေးခဲ့တယ်လို့သိရပါတယ်။တနရှင်လောကကျောင်းသားအရေးတော်ပုံကမ္ဘာစစ်နှင့်ဗမာနောင်ရေးဆိုတဲ့စာအုပ်တွေဖြစ်ပြီးဘူလဲ့ရရေးတဲ့ကမ္ဘာနိုင်ငံရေးမြေပုံစာအုပ်ကိုလည်းအဲ့ဒီထောင်ထဲမှာပဲတီးဖြတ်ပေးခဲ့တယ်လို့သိရပါတယ်။ကွယ်လွန်တဲ့ကိုပြဆရာကြီးတကုံတရားကတော့သူရေးခဲ့တဲ့ရုပ်ပုံလားဆိုတဲ့စာအုပ်မှာတခင်ပါဟင်းအကြောင်းနဲ့ပတ်သက်လို့ကိုပါဟင်းသို့မဟုတ်ကဗျာလို့ရေးခဲ့ပူပါတယ်။အဲ့ဒီမှာတခင်ပါဟင်းဟာရုပ်ဝါဒီနိုင်ငံရေးသမားတူဖြစ်ပေမဲ့အနုပညာထက်သန်တဲ့အကြောင်းအင်္ဂလိပ်စာကနေမြန်မာစာကိုဘာသာပြန်လာလဲအထူးကောင်းမွန်သူဖြစ်တဲ့အကြောင်းအကယ်၍ကိုပါဟင်းသည်နိုင်ငံရေးသမားမဖြစ်လျင်ဧကန်စာရေးဆရာတယောက်ဖြစ်မည်ဟုကျွန်တော်ထင်သည်ဆိုပြီးရေးခဲ့ပူပါတယ်ကိုပါဟင်းရေးတဲ့ဘဝခရီးဆိုတဲ့ဝတ္ထုတို့ကအင်္ဂလိပ်ခေတ်ကဖြစ်ခဲ့တဲ့ကလားဘုံမှာအထီးကျုံးကိုနောက်ခံထားပြီးဆင်းရဲတဲ့ပကြီးဆရာတန်ငယ်ချင်းနှစ်ယောက်ရဲ့မေတ္တာနဲ့ငတ်မှုမှုအကြောင်းပေါင်းဆက်ရေးဖွဲ့ထားတာလို့ဆရာကြီးတကုံတရားကဆိုပါတယ်တခင်အောင်ဆက်ကိုအင်္ဂလိပ်အစိုးရကဖန်ဝရန်ထုတ်ထားလို့တင်းရှောင်ရင်မြေရောက်တော်လည်းလုံနေတဲ့ကာလမှာတခင်ပါဟင်းကတခင်အောင်ဆက်နဲ့အဓိကချိတ်ဆက်ပြီးအပြင်လောကကနေအဓိကဆောင်ရွက်ခဲ့သူဖြစ်ပါတယ်တခင်ပါဟင်းကိုဘကြောအောင်ဆက်အားကိုးခဲ့တာနဲ့ပတ်သက်လို့စာရေးဆရာထက်မြက်ကအခုလိုပြောပြပါတယ်ဘကြောအောင်ဆက်ကိုယ်တိုင်ကလည်းသူ့ကိုတော်တော်လေးကိုယုံကြည်ကိုးစားပြီးတော့လူနဲ့ရင်းရလို့ရှိရင်သူ့ကိုစစ်ဦးစီးချုပ်ဖြစ်နေစားမှုတော်မှာဘုရားအောင်ဆန်းကကံလန်းခဲ့တယ်လို့ကြားတယ်။ကံလန်းခဲ့ပြီမဲ့လေသူကဦးစီးချုပ်ကိုဖဲနဲ့ပါတီမှာပဲတာဝန်ယူမယ်ဆိုပြီးတော့သူကညှင်းပယ်လိုက်တဲ့အတွက်ဘုရားအောင်ဆန်းကသူနိုင်ငံရေးဝင်မယ်ဘုလဲ့ရာကတက်ကြည့်ပြန်မှာဆိုတာမျိုးနဲ့သူကအဲ့ဒီတော့ကစီစဉ်ခဲ့တာပေါ့
ကိုပါဟင်းအသက်20ခုနှစ်အရွယ်1956ခုနှစ်အတွင်းထောင်ကိုရ46ခုနှစ်မှာငှက်ဖျားရောဂါတဲ့ပင်မစင်းရမှုတန်တွေကြောင့်မန္တလေးဆေးရုံမှာနှွေမာလာ20နှစ်ကကွယ်လွန်သွားခဲ့ပြီးသူ့အယိုးကိုမန္တလေးမြို့ကရဟန်းတုတ်တံမှာအုပ်ဂုတည်ထားခဲ့ပါတယ်နောက်ဝဒဆေးစွာခင်မှာတော့တုတ်တံကိုဖျက်လိုက်တယ်လို့ကိုပါဟင်းအုပ်ကိုလည်းပျောက်ပြတ်သွားခဲ့ရပါတယ်ဒီနေ့မှာတော့တန်ငယ်လွတ်လပ်ပွင့်လင်
comedy way. Kabiasia Sanyunga Kulu Pyobia Bari. ကျင်းပိုင်းရာကြီးပေါ့လေမန္တလေးကတော့ဒီ23နှစ်ဆက်ကုန်နှစ်ရဲ့ခန်းနာကြီးကျင်းပါတယ်ဗျ23ရဲ့ဒီနေ့ကမန္တလေးခန်းနာဖွင့်တယ်တမတလာခမမှာပါစရန်ဖတ်တာကြီးရှိတယ်မန္တလေးကတော့ဝန်လာဖတ်ကြတာကြီးရှိတယ်ညဝိုင်းမှာပေါ်ပြောပွဲပြုလုပ်မယ်ပေါ့ဟာကျွန်တော်ဒီမန္တလေးကထုတ်ဝေတာကြီးရှိတယ်ကျွန်တော်တို့ဗျာစာအုပ်ထုတ်ဝေတယ်မကြည့်ပြပွဲတွေလုပ်တာရှိတယ်နော်မန္တလေးကတ
ဗိမာန်တွေမှာပဲနေရာရတယ်ကိုပါဟင်းတွင်လူတွေကိုချစ်ခင်တတ်သောမေတ္တာတတ်ကြွယ်ဝသည်အထူးသဖြင့်သူသည်ကလေးများကိုအင်မတန်ချစ်ခင်တတ်သည်လို့ဆရာတကုံတာယာကရေးသလိုသူ့ကိုမိဘတွေကအရေးတကြီးကြီးနဲ့အလွန်ချစ်ပေမဲ့သူကမိဘတွေကိုနိုင်ငံရေးလောက်ချစ်တာမဟုတ်ဘူးလို့သူ့ဖခင်ဦးမင်ကဗိုလ်ချုပ်အစံကိုပြောမှုတဲ့အကြောင်းဆရာတကုံတာယာကကိုပါဟင်းသို့မဟုတ်ကဗျားဆိုတဲ့ဆောင်းပါးမှာရေးသားဖော်ပြမှုပါတယ်ခင်ဗျာဒါတော့တခင်ပိုင်းရာပြည့်အထိမ်းမှဖြစ်ကျွန်တော်တင်ပြခဲ့တာပါကိုကျော်ကျော်ဟင်းအခုတော့ကျွန်တော်ဆက်သွယ်မေးမြန်းခံထုတ်လိုက်အောင်နော်ကောင်းပါဗျာဒီ NLD ပါတီပေါ်ပြည်သူလူထုဝေဖန်တာတွေကိုကောင်းတဲ့ထက်မှမဟုတ်ကြောင်းဂယုစိုက်မှမဟုတ်ကြောင်းပါတီထိပ်ပန်းခေါင်းဆောင်ဦးဝင်းထည်ရဲ့ပြောကြားချက်တွေဟာပြည်သူနဲ့အတူရှိနေမယ်ဆိုတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ချမှတ်ထားတဲ့မူဝါဒနဲ့ကွဲလွဲဆန့်ကျင်နေတယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဗန္နာရေးစီမံကိန်းနဲ့စီးပွားရေးကော်မတီတွေ့မှုဦးကျော်စရာကပြောပါတယ်။ရန်ကုန်မြို့တော်ရဲ့စီးပွားရေးအခြေအနေ၊မြေအောက်မြို့တော်စီမံကိန်း၊ရန်ကုန်တိုင်းဒေသကြီးအစိုးရရဲ့ပြည်ပြင်ပြောင်းလဲရေးဆောင်ရွက်ချက်တွေနဲ့ပတ်သက်လို့မေးမြန်းရမှာသူကအခုလိုပြောကြားလိုက်တာပါ။လွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကိုကျွန်တော်ဆက်သွယ်မေးမြန်းထားတာနားဆင်ကြပါကြီးခင်ဗျာ။ဟုတ်ကဲ့။ရန်ကုန်မှာပေါ့ဆရာရဲ့အစိုးရအလုပ်နဲ့အလုပ်ကင်ဖန်တီးပေးအပါဝင်စီးပွားရေးအခွင့်အလမ်းတွေပေါ့လေဘယ်လောက်ထိလမ်းပွင့်လာတာတွေ့ရလဲအားရစရာတွေဘယ်လိုများရှိပါလဲခင်ဗျာစီးပွားရေးအခွင့်အလမ်းဆိုတော့ဆရာကြီးကျွန်တော်အနေနဲ့ပြောရရင်တော့ကျွန်တော်ကလည်းစီးပွားရေးစီမံရေးဗန္ဓာရေးကော်မတီကျွန်တော်ရပါတယ်တိုင်းတော့မှာတွင်မှုတောင်းတာကျွန်တော်ထားကောင်းနေတာပါကျွန်တော်တောင်းပေးထားလို့ဒီအဲကျွန်တော်ပုံမနေပြောရတော့ဒီကျွန်တော်တို့ကဒီနေ့တော့ပေါ့ဒီနေ့ခွဲနီးပါးလောက်ကြီးဖြစ်လာပြီပေါ့ဒီနေ့ခွဲနီးပါးလောက်ဖြစ်လာတဲ့အချိန်ကြီးနေသားလေးကတော့ပြောပါလောက်အောင်စီးပွားရေးတက်မလာသေးဘူးနော်ဘာလို့လဲဒီကောင်လူသားကြီးရဲ့စီဝါရေးခွင့်ရလုပ်ကြနေရဥမာဗျာသူတို့ရန်တိုင်းတကယ်ဆိုအပ်ဖွဲ့ဆိုဒါဆက်ဆိုင်အတက်တက်ချင်းပဲသူတို့ကြွကြော်စင်းနေကောက်ပြီးတော့နေ25ကျန်စီးရင်ပြိမ့်မယ်နေရာတွေပြိမ့်မယ်တက်ခန်းတွေပြိမ့်မယ်သူပြောတာကိုဝေကြီးကြီးပြောတော့ကြအဲ့တော့ဒီကောင်ကျတော့ကြွကြော်ရရဲ့ပုံများလုပ်ကြရရှလူတွေကများအဲ့တော့အောက်ကျေလူသားကြီးအနေနဲ့ကစီဝါရေးခွင့်ရကောက်မလာတော့တတ်မှတ်ထားတဲ့ဒီ3600နှုံးပေါ့လေဒီနေသားတွေ3600နှုံးတော့ဘရားပဲနဲ့လှုပ်လက်မဲ့တွေဖြစ်နေရတော့ကျွန်တော်လည်းသူတွေ့နေရတာပေါ့နော်ညီသားကတော့တက်မလာဘူးပေါ့ဗျာဒီမှာတော့ဟုတ်ကဲ့ဆရာဒါပေမဲ့မြမစီးပွားကြီးကဂျက်တင်ရင်တစင်းလိုပဲထိုးတက်တော့မယ်ဆိုပြီးတော့စီမံဘဏ္ဍာဝန်ကြီးကမကြသေးခင်ကနေပြီးတော့ရင်းနှီးမြှုပ်နှံမှုဆွေးနွေးပွဲတစ်ခုမှပြောခဲ့တာဆရာကလည်းကြားမှာပေါ့လေဝန်ကြီးရဲ့ပြောကြားချက်ကမဖြစ်နိုင်ဘူးဆိုပြီးတော့စီးပွားရေးပညာရှင်တော်များများတော့တန်တရားရှိနေကြတယ်ပေါ့လေဆရာတို့ရောဘယ်လောက်ထိဒီပြောကြားချက်ကလက်တွေ့အခြေအနေနဲ့နှီးဆက်မယ်လို့ထင်ပါလဲခင်ဗျာကျွန်တော်ကတော့ပညာရှင်လောက်မဟုတ်ပါဘူးဗျာကျွန်တော်လည်းစီးပွားရေးဥပဒေမှာတော့ကျွန်တော်လည်းဒါအသက်တော်ထားဆောင်ခဲ့တာပေါ့နော်အဲ့တော့ဝန်ကြီးကတမ်းပါတယ်ဝန်ကြီးကတော့ထိုးတက်တော့မယ်ဗျာညာပေါ့ဟိုနားထောင်တော့ကောင်းတာပေါ့လက်တွေ့အနေထားရတော့ကျွန်တော်တက်မလာဘူးတက်မလာတော့ဒီစက်ယုံတွေကြည့်လေတချို့စက်ယုံတွေကဒီလုံးချင်သမားပြဿနာဒါစီးပွားရေးမကောင်းလို့ပေါ့လုံးချင်ကလည်းဒီစီးပွားရေးမကောင်းတော့ကြလုံးသမားကိုဆက်ဆံတာလည်းမျိုးဖြစ်နေပါဘူးလုံးချင်လုံးသမားပြဿနာတွေဖြစ်နေတယ်အခုစီးချင်းတော့မရသေးဘူးပေါ့နော်ဒီကတော့ဒီကံကြကြရေးစောင့်ဝင်နေရလူလူလူလန်းကအစီအဝေးတက်မလာတော့အလုံးလက်မဲ့ညားနေတော့ကျွန်တော်တို့ရောင်တိုင်းတက်မှာဆိုပဲသူစီအမှုကြီးကများလာတယ်ဒါအလုံးလက်မဲ့ဖြစ်တော့စီအဝေးတက်လာတဲ့အရာအကျိုးဆက်တွေပေါ့ဗျာအဲ့ဒါတွေတော့တွေ့နေရတာပေါ့သူကပြောတာဝင်ကြီးပြောင်းစုဝင်ကြီးကပြောသွားတာပေါ့ကျွန်တော်ရောင်တိုင်းတက်ရေးကစီအဝေးမျိုးတော့ဆိုပေမဲ့လည်းအဓိကကျတော့ကျွန်တော်လေးလာလုံးလာမိတော့ခင်ဗျာမှန်ပါတယ်ပညာရှင်တွေပြောလို့ကျွန်တော်ပြန်ပြန်ပို့ပေမဲ့စီးစီးတဲ့အရာကိုတက်မလာဘူးရောင်လာမဲ့နေ့လည်းဒီအနေထားဆိုရင်ဒီအချိန်ကမှတက်မလာတာနောက်နေ့နောက်နေ့လည်းကျွန်တော်တော့သိမထင်သေးဘူးပေါ့နော်အခုလက်တွေ့ညင်ညင်နေတာတော့ကျွန်တော်တော့တော့ဒီတော့ရပါတယ်နောက်တစ်ခုကဒီမဲပေးလိုက်တဲ့ပြည်သူအများစုအဓိကမျှော်လင့်ချက်ကအောက်ခြေမှာအသက်ရှူချောင်ဖို့ပေါ့လေအထူးသဖြင့်ကုံသေးနှုံးကြီးမြင့်မှုတန်းအသက်တာရရဖို့ဆိုပြီးတော့သူတို့မျှော်လင့်ခဲ့ကြတယ်ဒါပေမဲ့ကုံသေးနှုံးကဆရာတို့ကျွန်တော်တို့သိတယ်လို့ပဲဟုတ်တက်တာပဲရှိတယ်ပေါ့လေအကြအလုံးကမရှိသေးသလောက်ဖြစ်နေတယ်ဆိုတော့အခုလေတစ်နှစ်ကျော်သွားပြီ NLD အစိုးရရဲ့စီးပွားရေးလက်ရှိစွမ်းဆောင်ရည်အရာပေါ့လေကျန်နေသေးတဲ့၃နှစ်ခွဲ၄နှစ်တာကာလအတွင်းမှာကျန်တဲ့စီးပွားရေးနယ်ပယ်တွေတက်မလာဘူးဆိုရင်တော့ဒီအခြေခံကုံသေးနှုံးတွေကြာဆင်းအောင်တည်ငြိမ်အောင်လုပ်ပေးနိုင်ခဲ့လိမ့်မယ်လို့ဆရာအနေနဲ့ယုံကြည်ပါလားခင်ဗျာ
ဒီကဘယ်လိုဆုံးပြမှာလဲအထူးပြတဲ့ပုံမှာမူတည်တာပေါ့ဗျာဒါကျွန်တော်လွတ်တော်နဲ့ဆုံးရပါကစားနေတယ်မှာကျွန်တော်ဘယ်ကြီးပဲဟွာကနေလိမ့်ပြနေတော့ဒီကိုရမလာဘူးပေါ့ဗျာနည်းနည်းချက်ပြပေးတယ်မှာနည်းနည်းအားနေတာပေါ့အဲ့ဒါလေးကိုကျွန်တော်ပြောချင်ပါတယ်ဗျာဒီလွတ်တော်ကုသလေတွေပါတီကိုမူဝေဖန်ရအစိုးရမူဝေဖန်ရဆိုတဲ့အနေဒီကောင်းဆောင်ဦးဝင်းထိပ်မင်းကြီးကပြောလိုက်တ
ဒီကတော့ဒီလိုပေါ့
ปิดดูดิบ่อย่างก้าวเนี่ยสุบิรแล้วกูออกไปยาวเนาะเอ้ยไทนี้บ่มุดีดาบ่ตัวละไดบ่ซุบยาแม่กูละไดบ่มุดีดาบ่กูละไดอ่ะอะแต่แม่ซุบยาพี่รอซุบเสร็จดิมาเนี่ยเนาะตะมาตะมาจ้าละซุบเสร็จดิไม่ชื่อซุนเนาะตะโนเนเนี่ยสู้เอาพี่ตะบ่กูรวยน่ะดิอ่ะเด้ๆนี่ตะโนก็ขึ้นมาไปแล้วไอ้หลุตัวจะขึ้นมาเลยนัดคู่ก็เลยโหเสียละจ้าไล่มาบ่เลยบัดดีก้าวก็อุ้มเว้นไถ่มันเนี่ยเปล่าละแท้มาปิดดูรู้ด้วย
ကျွန်တော်ကတော့ခောက်ပြရတာပေါ့ဗျာဒီလူတော်ကိုလည်းတော့ဒီသိသိမကလည်းမဟုတ်ဘူးလေအစိုးရတာဒီသိသိမကအစိုးရအဆုံးပြပြီးတော့မှာကျွန်တော်ကတော့ဒါဒီလိုလုပ်နေတဲ့ဒါဒါအကျဉ်းပြလောက်ပဲရတာဟိုတကယ်ဆိုပြီးအစိုးရဟိုကျွန်တော်ပြောတော့တကယ်ဆိုပြတော့လေခေါ်ရတယ်ဟိုခက်ခဲလို့ရှိပါလေကျွန်တော်လည်းသိပါလေကျွန်တော်လည်းတမ်းတော်ရရှိတယ်လို့ပဲတော့ဒီမှာကျတော့ဒီမှာတော့ကောင်းတဲ့ဇက်တွေ
ลิเมียนนี่เป็ดจ่าเรียกับเพียงร้านสมาร์คคุกกี้ตามมาติดตีบ้าบุตรแต่ได้ในปีนี้ยี่จีอุตสาห์เพ่เตลุยามรู้เนาะที่จ่าเรียกลิเมียนเป็ดเจ้าเทปูจีกับป้าตัวเอ็มมาตุสันนิกาเคลลิมุยเอริสลังอาจ่าดียันเด็ดสุดเนี่ยบ่เสียวันนี้เดียวกับสุดตุลูนาเดียวเนื้อมาเจ็ดกูลิเมียนบ่เทไลมีรู้เลยแต่น่าจะกังเจ้าแต่ก็กูตีราจ่าราสิดีราแต่ยอดเชิงสิเดียวเชิงสิเอพี่กู เดี๋ยวเช้าจะซูซานจีเมจิมิอันจีซึ่งก้องเสียรีตบงนักข่าวนี่จ้ามาซึ่งก้องได้เมียจ้าอย่างเมียตุลูกโอ้ในมามาฮอบุปีดูดีเลยดูดีเบ็ดโอ้กูรู้นี่มาบ้าซึ่งเสมาก้องพี่นี่จ้ามาบ้ากูเนี่ยดูดีดูดีงับเพียงสุดแต่ตัดแต่เนี่ยจะดอจีสมาสูเลวันนี้เรื่องที่มาดีบารีลูรูเลยจะยึดตุมิดาจูเป็ดสูบีรู้ไรตั้งไรจ้าละเลยเมียไรจ้าละยาระบ้าเว กลุ่มเพื่อนตัวเราเกาหลีจีนเลยว่าไม่เอาวันตาไปเพื่อสิไปดูไปว่าลีกับเพื่อนและขมังท่าขัดใจเลยไม่จำมีบ้างดับไปไม่จ้าไรจำลำตีบุ้งดูดูปู่กูจีก็เดียวเดรลิมยันเปียดูดีบัวสูน่ากูมีวันตานี่เดียหายก็สีเดียสูบีดูดารีบารีคิลูเลยจำมึงว่าลันตาลานี่เดียไม่มาบ้างจ้อเอ๊ะกลุ่มเพื่อนตัวเราจีกูมีเสียพี่นี่เดียดูเยลูเดียวมาไม่ดูมีบ้างแต่ที่ช่างเพื่อสีตัวเรากูวันตาอายาเพื่อนแต่ที่จำมึงดู แต่ช่างเปียสีตัวเราบูวันตาอายาเพื่อแต่ที่จำมึงดูปีดูลูดาสิสิตวีสาริดาไม่เข้ามาดีบ่าวลิมยันยี่ตัวนี้จะมีปีจะมีแท้ๆลาลาเน่หลังสมาพิเนียนาเปียเปียจ้าสาเชิงลิมยันจีก็เปล่าหนีละชามาตุยดีรอลิมยันชาตุยบาจีแต่บีก็วิจาบาจี
เอกลุ่มนี้ตาปูจ้าน่ะเปียจ้าราเสียจ้าเตียจ้าราหรือจ้าเบียโน่จังยึดตุรีด้วยวันนี้จ้าชาเร็ปฟิเรตุรีบ้ามาชามตุยเก่งเกรงกาล้านส่งทงสันได้ดูราจีลูกปีเตียคันชาจ้าเลิกอาบ้าเตียคันชาเลต้าเดียวราเตียคันชาดะเหล่าอ๋อลิมยันจังบ้าตีดันมาลุลิมยันซีบุเร่ปอราสูลุวันเดมาเตียงเหนียบตาปาราเอกลุ่มมติเดมติเดจ้าเรกาเบียปัวจ้าราปัวจ้าราเดียวกา เอริพี่เป็กูลิมยันซีบูดเรตโตติล่ะแต่เมื่อลิมยันเราหกหิดเด่นลิมยันเนี่ยโหพ่อการเรตโตพานามีจิมันตีบาบูพ่อเล่พ่อดีการเล่การดีเช่นเอาไม่ยิ่งไรด่ะแกท่าเอริลามาพ่อการจีซีโร่เตอร์ยิ่งบุญนายไรด่ะสุเบลิมยันก็เตอร์ดียารีอุตุก็จันจันแต่เช็ดเช็ดเอาเปียวเปียวจ้าตัวยิ่งพยายามได้เลยยาดมียากาลารีจุไรเด็ดติล่ะ ก็รู้มีรีพยายามวิ่งตียามวิ่งเอาลิมยันตัดเฮจิรีก็ทำเป็นลูกปีธาระนี่มาป้อนเนาะอาจารย์ไปเนี่ยเอ้ก็ไหนงานเราจีมาโฮมิโอดีมิโอลิมยันรีเป้าหนีด่าเข้าไปเอ้เสียอีเลอีสิลุมายาจ่ายละแต่เพนเนทูปีมีสีเนียดละน้าปัวจาระกับเจจาร์ลิมยันเอรีลิมยันจีจังจ่ายตียาเบียโนสิเทตมิโอจีตีละหลังจากงาฮารีบามติยามติเงเป็นหนุ่ยลูกเบียวจินเบียวโรลิมยันจีเบียนไหนงา เวเรสุระเนสิเทกะกลิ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 บชิดากะยามตุหาตุพิชเชนัยก็พิชดาหอบหูเอรีนายงางะพิสิริโกเคสเซสุยะมินจิริดาอาจารย์มติดลูลูบาลูลูมิสิเมกเวจาระเด็กเจ้าอยู่อากาอุจิอุลิริกะสัตว์มีจิเดนุสิกะพิสิริโกคับปอบลูลูยาลูดาตงมีจาระเตยสุเตยสุลูโมกุนทูบิดา แต่อันนี้ไม่ใช่เด็กพิสิริแต่ยังในสุดก็เป็นเจ้าหุบบามรู้ลิมยันรู้หมดก็รู้พิสิริจะเวอุลีตลงมาเช่าไรเนี่ยเช่าไรด่านเนี่ยแต่ก็ป้าตัวมาแต่บีเนี่ยนี่เด็กพิสิริจ้าใส่ชาเลยในงานดีกามาเวดีจะน่าปวดจ้ะกลัวเปล่าหรอในงานบ้านนะช่วยได้ยังไม่พามีเปล่าอุ้มละมาหอบได้จ้ะแต่เถอะไปสั่งอาไปรู้ลูกหอบดามรู้หอบดามแต่จุดลงจมูกอันนี้เก็บบัวลุยเอง ปีดูกะจีบีวีดาตงตงตงดาตงโหตลาดตลาดติงเตียติงเชสเซลกาเนียนซื่อยู่นี่เดียฮาจิรีดามาจีบีเวเนจีเนียดีดาติงบังเบลามาไม่ติดตัวตัวเร่มาเมียนจีดาเมียนจีมาริกูดามภาษาฮาลาวเนจีเนียดีดาฮ่าฮ่าเอกลุรีปวายงะหลังส่งเมียสีบีปีดูยิมยงะก้าอัติเสสจีรีสิบุยาวตัวยอดีละเป็นเลี้ยงยันตามุกะชิลาบีฮ่า เบลูริกาเบลูส่งพี่ไปกุยผิวเนี่ยบางบารีเอริการีเวลัยตุงประเดี๋ยวมันตีบุเร่จำมึงดูกันหรอบัสกันเนี่ยพี่ตัวไรงั้นรู้เสียมางั้นรู้เสียรอมาเนี่ยวันตาลุงนี่กูสู้ลุอืมเอริการีรีโฮเจสุสินจีรีสิกาเลสุยอ่ะเฮงเนี่ยแต่พินจีชามียาโยตอนนี้ก็จะเตรียมเนี่ยปลาละเนี่ยก้าอับเวสุเบ่ดูรู้จำมึงรู้จะไล่จีกุยผิวปอเมียเสียรอตั้งอารอจีรีเป็นลุ ท้องสันใจบอดอ๋ออันเดียกินเบี้ยเชียงเสียรอจีริกะไปยิ่งโตยุบหัดชิมเนื้อกุยผิวกะกางเกงงูลุที่กาจีริกูจ้ะยังงูมิวกาลันจอบีเชียงบาซีดาบัสกาซีขี้เดียร์เนี่ยเลี้ยเอลี่ตมยามยานเนี่ยเซนตุยจ้าบาซีดาสุดดาวนิมลาตามามหูเอลี่นายงางะลาเร่แต่ชาติสิริลุที่เอเทเน่หูเดียหูฮะมาพิบาซีดาสุดดาวนิมลาเพื่อที่มรู้กุยผิวจีเน่จงยิน เปล่าเลยจ้าจามาโตมาลูเล่ลูเล่โฮเท่าจังอ่ะเชี่ยวเมงูเล่กาลีตัดตีดร้านจีเน่ตัวอ่ะพี่อุตัยป้าโอ้ลูอุดงเตลูชิลลูกอ่ะอาเรฟีมันนั่นเป็นสิ่งหนึ่งเสียบีอัตตาหุ่นีบาร์เอ้กูเสด็จทุ่งมาแล้วกูเสียเรื่องสิ่งนี้ที่ยินดีได้ยินมาตั้งที่เส้นพี่บาร์เอ้ตอนนี้ก็นำมา นั่นอะไรคุณเนี่ยพูดอยู่สิมันเก่งอ่ะจริงเนี่ยเด็กปัจจุบันเนี่ยเรื่องสุดท้ายเรื่องจริงเนี่ยวิสามุริบุญมุกามุลาบุตรเอ็มบีดีก็เขมีสุดโต๊ยสุดดุยตัดสินดีเลยตัดเนี่ยก็พอดูข้อเด่นอีกข้างหน้าเตียนดีดูข้อเด่นสักข้างมาเจ้ามาเด็ดเตียนดีกูเตรียมมาพิบาร์เลยสมากันนะมารอมีดายตาวินวิโกทั้งสองนี่ดูมีดมีเรียบว่าเจ้าเตรียมมาพิบาร์เลยกูรอเกี่ยนนี่เตียนน่าบาดานเนี่ยเสร็จแล้วน่าเสียใจว่าเขมีอ่ะ
Terdapat penyesi. Iklim cuaca kini terus terkabi. Berani di pergerakan lingkungan dalam BFA kui ini ho. Berani dia suhu terkabi ini ma. Aku pernah nama bumi siapa. Terlepas di ini ma. Kuniya kiki percaya dua pelak. Tukar cuaca demi ini. Lurani. Upati lana. Punam nasi kiana. Ni kerja nama. Tukar dina. Demi cune. Kuda dina bangi. Mencuni APT. Jadi demi cune. Rekana, mencuni di Ekochiba, berbiar usia mongi, big yali berbiar usia kalene rekata hini bre. Kungyaki kubrikya dua plo, terucah cucah temi enyi, luranen, ubetila klona, punanane bre, ibu biaja plo, hichulo dubi, mencuni tedia sulu, teretikya puya kene bre. Kikubrikya dua plo na, berperu, mencupu terucah cucah plo, kederi metebi, biyake muangyi, luranen, ubetila klona, punan na tengini punen. Aplau ye dihi arikhe, anani risu swata de, chiu swata na ku, lino ini na, lubya iso ku, lini bechi, tipere, delu tetia, te iso hidu na, te kecuke I, ate me titihi anyi, cike ku, jeni ru asi, suswata so le, tengini dubi, arikhe mele, nishinya te, pitala ni tenaku, ribubya jaya temede, tedia so teretikya puya kenu pre. Kungyai anani risu swata na tero shuli swaku, litri mete ucha tucha anyi, cike ku betape resi, lison le, tengini puna. Aplo muda, teri meja pe terucha tucha temene, pelupu tehi, lube tengini ke. Temede, litri mene, keradu kena, tebitu ta uruna anyi, temede aru tehi, kushile to anyi na, upshe tedia kuku uke anyi, alu dunia so. แต่จ้าดูเดอันละบ้านาเลนิกาเคชาเดลูเบเชกีเดเลปโลทูสุรีเดมีเอ็มบีทีเยกยาลีเกตริโดบิมเนียตาอุนีนาออโตเอเชเนียวิสุเลกุเยบาทูลยาตาทิอานิชานาโรเบทูเคเอเจเจปาฮิดูกยาลีเกตริโดบิมเนียตริโดเอเชดีเอ็มเอสเดนาทีดับลูดีซีโรไนเจนเย เกย์เลทูลยาตาเดกลานีนามิวดีเซอร์วิสเอลวินโนเอ็มเอสเอ็นวิสุเลปาโรโนอินีออโตฟอนไลนาเอดีเอสเอ็นเนียไลลูพยากรนาเดออารินเนียปาตรีโดวิเมียเก็บโรทูเรเตมีออโตเอเชโซเพรียเพียเดทากูโดเคโอมาเตฮินดีดูพุเยเดออารินเนียมาเอเชดูเนียโอเพร์บี โซอากุเยเปรคุณยาทุลยานิกานาเอ็มเอสเอ็นยินยอเจลีตาเทียวนีบีโอพูนาทิพุเกพูรินโนอินีอาคาลิสินยอปาเดียโนอินีนาเดตาเคโนอินีเปรนาเอดีเอสเอ็นยออาอูกีโอพูนาเอเจมาโนอินีนยออาริอาเลกโลเฮดูพุนยอโรเบทุลยานีนาบาอาลีนาอาเซนยอเค เพื่อดอนโนอินีเอ็มพีทีจีดีเคโปรทูรีเลตาตูตาเปรียญีคอฟอวอพอมนาบาอเลียดีเคเปเปทูลยานีกานานาบาอเซตเคเปเปเตเอสุนีเดลูเปเนียดีโนอิครานีดูเนชินาสุสุตนาเซนเตมบาเลนโลปาเฮดูบิสุเลตเนชิเอเคมุนิตาตูฮอดูอิคุชิบา เปรียบเสมอเงี้ยวเตรียมมิชชันนี่ก็ดีบีแกลีเปรียบเสมอมาเตกาเลนบีส่วนเลนิชิตเตอร์แกนเปรย์ที่เกี่ยวดูเตอร์ชูมิชชั่นพลอแอนจีโอไอแอนจีโอนาพรีเกย์ตระกูลประจันนี่เรียบพอจูรูชูเตรียมมิชชันนี่ดูฮอดเมลโซวีเมอร์บีเทนนิชินอุชูมวยดึงยีเนอร์มิชชั่นพอดูบีแกลีเปรียบเสมอเลนเปรย์แกลีเปรียบเสมอมาเตคอนติคูชอมมมบุกินนา กิเปชิกิเตจูจานีเตกุจุกิโยฮิโตฮิมาคูปลิฮาโปคาเลบิยีนาอันนี้เตกุเตโรกุดุนุเปรอันนั้นเกินมากิเปอคาเลบิยีฮิมาลูเบจูเตโรกุนาพรีจิกิเตจูจักลาโคลนุเปรกะทอนยาจัดดึกเปเตโปรเตเตลุมานิโตลูเบริงานิเกเอติเตจูจักลาโคลเปรฮิชูลูดึกบีเมชูนีเอกุซิบาเปเปียงเซมังยินุเปร บีมีอาเกกูเนอร์สันปาชูจางเงียกูคีซาจางบีอันนาตรีดาเรตุเชนยูนาเคเนอร์มีจูพูดเออบีบีอาลิเกกูตีทีกลาจูฮุยลอดูเดอร์เพื่อเกกูเนอร์เปร
ตัจฉันบีอนันตริตาเรดาชิญญายาลิเปลุมีรุจาจุฏฐะปาติชะเปตะชะอกุนาริปุพยาเจอจุนังอังเยตะเลทิวปิแกนาตัจฉันบีอนันตริตาเรดาสิสโซอะเคนะตะสะปาดุอุชาเคจูเปยอตอลอดุเปเปมเสยกะลีนุเปรสึกเคบีตะสะตะปาดุโจฉานะแคเปดุเตนอจีมิปลุทูนาเปกะทอชูชาเฮจูปุมิจี ชูโตชูตะกะดอชูเปมอเฮมาปุมิบอมิบีมิปุนุเปรคาเบปาตอคูคีติกลาจูดุลุเปรติกลาปูดอทิวเตฮีมาเลกะนะอุกะดุเตกูบีทูเตฮีนุติกลาจูอูดุมิกเลนุเปรเปรดุติกลาจูอูดุมิกเลทิติกลาจูปลิฮาเตดุเปรเกกุเปรเปมเสยกะลีนุเปรปะตะรีเยติกะดอบีนอนอชิมะมะกุเปรปะติโปนาติกลาจูตะรีปุปา ဖြစ်မိကျွနိပေစင်ငိနိတူအအိုဟောအနိုင်ငေရှင်နတ်ဆူမောညာမာညမအေတိုင်တာဖရနီနာကလေးဖူရောကုညာညောအေဖူအနိဟောဆဆူအေတိုင်တာဖရထောအေဘေမြခွေနိတီအေဖူဘေဖြစ်မိနိဟီတောကောကူတေလိုရှိတခေညောအအိုတူတဒေါအေစီဟီဖူဖြာဖူတေအူရှူဖရရိအငေတောကောတကေနိပေရိကျပြနိတေဆွီတောတခုရှိအငေညောဖြစ်မိကျွနိပေပရေအေတူကေအမ်ဘီဘီကလေးဟီဖူဖြာဖူအငေကီလိုဘေဖရနိတေမိကျွေမအဘေကနာမဘူးရှိတခေဖြစ်မိကျွနိပေစင်ငိနိတူ
นี่เบื้อเท่าทอกูยินนี่คือห่อสัญญาพรายมาจอนี่เลเอเลโอรอเปเทกละเจออุนนี่เปรเดอมิกเลมอญามาเฮดูเตนซาเดปาอชั่วแคเลอูคาเลอูดูเลเอเลโอโอดูเปอูคือนี่เปรเดอมิกเลเนาะอะปะอสัญญาจอจูเดอมิกละแคเบมิพรานี่ตะจึดูเบอูชูตะครูนี่เปรกีพูเอดีมาเบพูเอเปรเดอมอคิ แค่เพื่อตะเคียนเนาะอินอดีตุตะเนียนเนียนเนียกีซิเซอเฮมาเปอูนี่อะชานาอีชาเซอปลอเนียทีมองงามเมอินลูนิดูปูเอเชตเปนอเนียทีอะเบกานาคุญะทีเกอชั่วแคเนาะมองงามมาอินิดูพุเยซูอินิเซโปปาเจมาอะนิโตอะเมเตเฮเนาะดออะรีเนาะเชตเปนอตะมุตะมุฮอเอปลอนิเทอโอเตียตุ ตะเลยีเลตาปานิเคชาลูคุญญาเนาะซึอินิปาโตฮอเตกะจุกะอีโอเฮนิปาเตเปรีซึอีปาโตเอเฮดูเปรคยาเพเตจาคูบีเพรมออปลอมูมอเบเมเนมาเอเตมยัตทีโอยานิเตกะจุกะอีเรเยพุเตเนาะเอเฮนิดูปุเยกีเฮนินาเตกะจุกะอีเรเฮเนมาเมนิเปโลเตกุดูโปฮอเฮมาเพรดออาโอบีทิเกกุเย lopli เปปานิโอนิโคลเอดูมอเบเมเนมาวาเดมอเตมยาสุอุนิมาพูชิตาปลิยาจังเยงเยผู้เปคะเบนอชิคิเนาะเซซุนอคะเบนิกอเอชิโตเซซุนอเตกลาทานิทิเกรอเซซุนอจินิเอชิผู้ดิโมเกรซีอกลาโคลเนาะเปเอเลโอนิเปดูเอเตมยาสุอุนิทิผู้เนาะคุญญาเนาะเพเดอเซซุนิโลเบเนาะทิ เอลโยเฮมาเซซูโอทูเพรนิเบรนาทีเกตเตกจุกอีเรโอเยเนียเพรลูลอปลีเตมยาซูอูนิเบรเฮดูเป็นเดตติเกียวตริติกาวีนอเฮบุยตริลาเปนเพเดซูปอปุนดาชิกเปตริติกายีเตมเวซีกญีนีเตยนาบาดากูตินเซกเกดาบาดีซีซินเนเบจโนรุยอาร์เอฟเมเนเฟปายซีซินเนเลมะจาเกมาปิซงบาโรเม You have been listening to Radio Free Asia. This is Radio Free Asia. Is Radio Free Asia. This is Radio Free Asia.